ပရိသတ်များခင်ဗျာအခုဆိုရင်တော့ပရိသတ်များအနေနဲ့ဒါရွှေကုန်းပြားမှာကျွန်မပြုလုပ်ခဲ့တဲ့မဲမဲထိတ်နှစ်အမွေဆိုင်ဆိုတဲ့ mini series ဇလန်းတွေရိုက်ကူးသွားမဲ့ပေါ်မှာကရဝဲပြီးတဲ့အခမ်းအနားကမြင်ကွင်းနေဟဲ့နောက်ပြီးပရိသတ်တွေအနေနဲ့ပရိသတ်တွေချစ်ကြတဲ့နှုပညာရှင်တွေပြောကြမှုစကားသံတွေကိုနားဆင်ခဲ့ရတာပဲဖြစ်ပါတယ်ခင်ဗျာနောက်ပြီးအခုဆိုရင်နှုပညာမိုးကောင်းငယ်အစီအစဉ်ကျွန်တော်တို့တင်ဆက်ပေးနေကြခန္ဓာတစ်ခုဖြစ်တဲ့သူတို့ဘာလုပ်နေလဲဆက်ပြီးတင်ဆက်ပေးပါမယ်ခင်ဗျာရှူးဆက်ပြီးတော့ကြတော့ညီမဓပုံရိုက်ဖို့ဟာလေးပဲရှိရဲရှူးရှောက်ဖို့ဟာလေးပဲလော့စဲတော့ရှိရဲဟုတ်အဒီစကားပြီးရင်တော့ဟိုခဏတော့ဒီအဲ့တချင်းမတ်ကိုတလားလောက်ကလေဟို recording တွင်းဖို့လဲ3-4ပုတ်လောက်ကြာနေရောအဲ့အားလေးပြန်လုပ်ဖြစ်မယ်ကျွန်တော်ကတော့ဒီမဂဇင်းကဘာရိုက်တာကြောင့်ညာရိုက်တာကတော့ရိုက်ဖြစ်နေမှာပါဟုတ်ဒီကားပြင်ကိုကိုဆိုင်နဲ့ဖနှက်ကြောင့်ညာရိုက်ဖို့ရှိတယ်ဒါပြီးတော့ဒီကားပြရနဲ့ကိုအောင်ရဲလေးနဲ့ဇလန်းကောင်းလေးတစ်ခုရိုက်ဖို့ရှိပါတယ်ကဲနုမညာရှင်များပြောကြမှုစကားသံလေးကြားပြီးပြီဆိုတော့နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ပွဲခမ်းနားလေးကိုစောပြီးပြပြပေးပါအောင်ဗျာ။ဟုတ်ကဲ့ပါဒီတစ်ခါကတော့ဒါပရိသတ်တွေကိုပကြီးချစ်ပရိသတ်တွေအတွက်ပကြီးပြပွဲတစ်ခုကိုတင်ဆက်ပေးကြပါမယ်။ဒီပကြီးပြပွဲကဆိုလို့ရှိရင်တော့လောကနဲ့ပကြီးပြကမ်းမှာကျင်းပပြုလုပ်ခဲ့တာဖြစ်ပြီးတော့ဒါပကြီးပွဲရဲ့နာမည်ကဆိုလို့ရှိရင်တော့ Beautiful Fun Fit Solo Show ပွဲပဲဖြစ်ပါတယ်ဗျာ။စိတ်ဝင်စားကြပကြီးရတ္တတွေကိုအမြဲတမ်းခံစားကြည့်ခြင်းကြရတယ်။နေခြင်းကြရတာပရိသတ်တွေအနေနဲ့လည်းစိတ်ဝင်စားဖို့ကောင်းတဲ့ပကြီးပြပွဲခမ်းနားတစ်ခုဖြစ်မယ်လို့ယုံကြည်ပါတယ်ဗျာ။ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ပရိသတ်တွေအားလုံးပဲကျွန်တော်တို့နဲ့အတူတူဒီပကြီးပြပွဲလေးကိုခန်းစားကြည့်ရှုကြည့်ပါဦးခင်ဗျာအနုပညာမိုးကောင်းငယ်အစီအစဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်ကြီးတွေဒီကနေ့မှာဆိုလို့ရှိရင်တော့ Artist နေထုံးရဲ့ Beautiful Form Fit Solo Show ပကြီးပြပွဲလေးအကြောင်းရိုက်ကူးတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီပကြီးပြပွဲလေးကိုတော့ဇူလိုင်လ2ရက်နေ့ကနေ9ရက်နေ့အထိလောကနဲ့ပကြီးခမ်းမမှာကျင်းပတော့မှာဖြစ်ပြီးဆီယာနေထုံးရဲ့ရည်စည်းပကြီးက33ချက်ကိုခင်းချင်းပြတာတော့မှာဖြစ်ပါတယ်ဒီတော့ဒီ Beautiful Form Fit Solo Show အခမ်းအနားလေးကိုကျွန်တော်တို့လိုက်ပါကြည့်ရှုပေးဖို့အတွက်ပရိသတ်များအားလုံးကိုဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာနာရဲ့မြန်မာတယောက်နေနေပေါ့နော်ကျွန်တော်နှစ်တင်အလှည့်ကြတကူပြပွဲလေးပြခွင့်ရတယ်လေအဲ့လိုပြခွင့်ရတဲ့အချိန်မှာကျွန်တော်နေထုံးပါဝင်ပေါ့နော်နောက်တဲ့ပကြီးတက5-6ယောက်ကနှစ်တိုင်းနှစ်တိုင်းမှာအလှည့်ကြပြတယ်အဲ့ပြတယ်မှာကျွန်တော်ပြမယ့်အလှည့်မှာကျွန်တော်ဘာပြရမလဲစဉ်းစားလိုက်တဲ့အခါကျတော့ဒီ beautiful form လေးဟာနဲ့ကျွန်တော် watercolor ဆိုလို show လေးကိုပြပြသွားပါတယ်ကျွန်တော်ဒီပွဲနဲ့ဆိုရင်တကူတော့ပွဲအားလုံး5ချိန်အောင်ရှိပါပြီဒီ5ချိန်မှာဒီပွဲမှာကျတော့ကျွန်တော်ဘာလို့တူတူကြပြနေတဲ့ watercolor ရင်းဟန်ပေါ့နော် watercolor ရင်းဟန်ကိုမြန်မာမှု online နဲ့ဒီကျွန်တော်ရဲ့ watercolor ရင်းဟန်ကိုပေါင်းပြီးတော့ထူးခြားမှုလေးတစ်ခုဖြစ်နေခြင်းနဲ့အဲ့ဒီရွယ်ချက်ကိုအဓိကထားပြီးပြပါတယ်ခင်ဗျာပရိသတ်များခင်ဗျာအခုဆိုရင်တော့ပရိသတ်တွေအတွက်နှုပညာမိုးကောင်းငယ်စီစဉ်ရနေပြီးတော့စိတ်ဝင်စားစရာအကြောင်းအရာတွေပွဲခန္ဓာပြင်ကွင်းတွေကိုတင်ဆက်ပေးခဲ့တာဆိုလို့ရှိရင်ဒီနေ့မှာတော်တော်လေးတော့စုံသွားပြီလို့ထင်ပါတယ်ဗျာဟုတ်ကဲ့ပါပရိသတ်တွေအနေနဲ့ဒါကျွန်တော်တို့ရဲ့အစီအစဉ်ကိုကြည့်ရှုပြီးတော့ဝေဖန်အကြံပြုစကားတွေပြောကြပေးကြပါအောင်ခင်ဗျာပြီးတော့ပရိသတ်တွေအနေနဲ့လည်းကိုသိချင်တဲ့အနုပညာရှင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းမေးမြန်းထားလို့ရပါတယ်မေးမြန်းလို့ရမယ့်နေရာကတော့ www.facebook.com/skyshow မှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များအနေနဲ့ကျွန်တော်တို့ဝေဖန်အကြံပြုပေးလို့ရသလိုမျိုးပဲပရိသတ်များအနေနဲ့ပရိသတ်တွေချစ်တဲ့နှုပညာရှင်များရဲ့အကြောင်းအရာလေးဒါသတင်းလေးတွေသိချင်တယ်ဆိုလို့ရှိရင်တော့ message box မှာခြံလာခဲ့ပေးပါကျွန်တော်တို့ကနေပြီးတော့ကိုစားစွာရောက်တွေ့ဆုံမေးမြန်းပြီးတော့လင်းသိတယ်လို့တင်ဆက်ပေးတော့ပါမယ်ဗျာဟုတ်ကဲ့ပါနောက်တစ်ခါတော့ဒါပရိသတ်တွေကိုပြောပြနေကြတဲ့အချိန်မှာ live ကြည့်ရှုချင်တယ်ဆိုလို့ရှိရင်လည်း www.mrtv4.tv မှာ live ကြည့်ရှုလို့ရပါတယ်နော်ဟုတ်ပါတယ်ပရိသတ်များအနေနဲ့ရောက်တဲ့အချိန်ရောက်တဲ့နေရာမှာကျွန်တော်တို့စီစဉ်ထုတ်လွှင့်နေတဲ့အချိန်အတွင်းမှာပဲ online ကနေပြီးတော့ live streaming အလွယ်တကူကြည့်ရှုလို့ရမှာပဲဖြစ်ပါတယ်
ယ်နောက်တစ်ခုအနေနဲ့ပရိသတ်တွေကိုကျွန်တော်တို့အသိပေးချင်တာကတော့ကျွန်တော်တို့အစီအစဉ်ကိုည10:00နာရီမှာဒါအစ်စ်ထုတ်လွှင့်တာဖြစ်ပြီးတော့နောက်နေ့မနက် 12:40 အချိန်မှာပြန်လည်ပြီးတော့ဒါထုတ်လွှင့်ပြီးသားအစီအစဉ်ကိုပြန်လည်ပြီး replay ထုတ်လွှင့်တာပဲဖြစ်ပါတယ်ခင်ဗျပရိသတ်များကြည့်ရှုနိုင်မှုရတဲ့တင်ကောင်းပါကြပါတယ်ဗျဟုတ်ကဲ့ပါကျွန်တော်တို့ဒါအရင်ကတင်ဆက်နေကြအချိန်လေးကတော့အနည်းငယ်ပြောင်းလဲသွားတာကိုဒါပရိသတ်တွေအားလုံးပဲသိရှိအောင်လို့ပြောပြခဲ့တာဖြစ်ပါတယ်ဒီကနေ့မှာကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောကြရင်းနဲ့ဒီကနေ့အစီအစဉ်လေးကိုတော့ဒီမှာပဲရန်နာခွင့်ပြုပါအောင်ခင်ဗျပရိသတ်များအားလုံးပဲတာယာလှပရနေလေးပိုင်ဆိုင်နိုင်ကြပါသေးဗျာ